ချစ်သောတော်ရရှင်များမင်္ဂလာပေါင်းနဲ့ပြေဝဆုံးလင်ကြပါစေ။ယနေ့မင်္ဂလာနေ့တင်မှာပြန်လည်ပြီးတော့တွေ့ဆုံခဲ့ရတယ်။မင်္ဂလာသတင်းစကားကိုပြန်လည်ပြီးတော့ကြားနာခွင့်ဖျားပေးတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်။ချစ်သောမိတ်ဆွေတို့ယနေ့မှာတို့ရှင်လူသားရဲ့တတိချောင်းနော်ကျွန်တော်တို့လူသားရဲ့တတိချောင်းကဘလောက်ထိအရေးကြီးတယ်လဲ။ဖျားသခင်ကလူသားရဲ့တတိချောင်းပေါ်မှာဘလောက်ထိတန်ဖိုးထားတယ်လဲ။ဖျားရဲ့တန်ဖိုးထားတဲ့ကျွန်တော်တို့ရဲ့တတိချောင်းကဘလောက်ထိအရေးကြီးတယ်လဲ။နော်အဲ့ဒီအကြောင်းအရာကိုကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့အသက်တစ်ချောင်းကဘလောက်တန်ဖိုးရှိလဲဆိုတော့ကိုတန်ဖိုးရှိရှိနဲ့ကျွန်တော်တို့ဖရာသခင်ရဲ့လက်ထက်မှာစက္ကပ်အံ့နာဖို့ရတဲ့ခိတခဏဆုတောင်းကြပါစို့။တကောင်းမေမောနဲ့တရှိတော်မတော်ဖဖရာယနေ့မင်္ဂလာနေ့အတွက်ကိုရောကျေးဇူးတင်ပါတယ်။မွန်မြတ်လာတော်အသက်တာမှာတာမီးတို့ဒီကိုရှင်ဖရာရဲ့အလိုတော်နဲ့ညီယခုလောပြန်လဲစက္ကပ်အံ့နာခွင့်ရတဲ့အတွက်လည်းကိုရောကျေးဇူးတင်ပါတယ်။ယနေ့ကျွန်တော်တို့ရဲ့အသက်တစ်ချောင်းကိုကိုရှင်ဖရာဒီပိုင်တာအုပ်စိုးတော်မပြေကိုယ်ရှင်ပြတန်ဖိုးထားချောင်းကိုကြာနာမည်ဖြစ်တဲ့အတွက်ကြောင့်ဒီမှာရှိတဲ့သားသမီးယောက်တိုင်းကြာနာသောသားသမီးယောက်တိုင်းအတွက်ဝမ်းမြောက်ဖွယ်ရာသတင်းစကားဖြစ်ဖို့ရန်မဆတော်မီကြောင်းဒီပိုင်တော့သားသခင်ခရစ်တော်၏နာမတော်ကိုမြည်ပြီးစတောင်းပါတယ်ဖပါဗျာအာမင်ချစ်တော်သောသားရှင်တို့ကျွန်တော်တို့ကဘုရားသခင်ရဲ့ဖန်ဆင်းခြင်းကြောင့်လူဖြစ်လာတာဘုရားသခင်ရဲ့လူတော်နဲ့ညီတဲ့အသက်တာမျိုးနဲ့ကျွန်တော်တို့ကအသက်ရှင်ဖို့ရန်အတွက်မလိုလားဘူးလားမလိုအပ်ဘူးလားချစ်တော်မိတ်ဆွေကျွန်တော်တို့ကလူရဲလို့ဖြစ်လာပြီဆိုတာနဲ့သူ့တဘာဝတရားအရကျွန်တော်တို့ဖြစ်လာတာမဟုတ်ဘဲနဲ့ဖခင်သခင်အလိုတော်ရှိလို့တာလဲကျွန်တော်လူဖြစ်လာတဲ့အတွက်ကြောင့်ဖခင်သခင်အလိုတော်ရှိပြီးတော့ဖြစ်လာတဲ့လူကိုဖခင်ကလည်းတန်ဖိုးထားတယ်ဖခင်သခင်ကလည်းအမြင့်မြတ်ဆုံးနေရာမှာလူကိုထားထားတာတွေ့ရပါတယ်။နောက်ချက်တော့သောတာရှင်များဒီနေ့မှာတို့ရှင်ရင်တော့စာလံကျမ်းခန်းကြီး24ငယ်တင့်ပါတို့ရှင်ရင်ဘလို့ဖော်ပြထားလဲဆိုတော့ထာဝရဘုရားသည်မြေကြီးနှင့်မြေကြီးတစားကို၎င်းလောကဓာတ်နှင့်လောကသားတို့ကို၎င်းပိုင်တော်မူ၏ချစ်တော်မိတ်ဆွေဘုရားသခင်ကဒီကမ္ဘာမြေကြီးမှာရှိတဲ့တစားပလာတွေအလုံးပိုင်တအုပ်ဆိုးရုံနဲ့မကပဲနဲ့လောကဓာတ်နှင့်လောကသားကျွန်တော်တို့အလုံးကိုပိုင်တဲ့ဘုရားဖြစ်တယ်ကျွန်တော်တို့ကဘုရားပိုင်တဲ့အတွက်ကြောင့်ဘုရားနဲ့ပဲဆိုင်တယ်နော်ကျွန်တော်တို့တက်တော်မှာဆိုရှင်ရှင်းရမယ်လုံကဘုရားနဲ့ပဲဆိုင်တယ်ဘုရားနဲ့ဆိုင်နေတဲ့သားသမီးတွေဖြစ်တဲ့အတွက်ကြောင့်ယနေ့ကျွန်တော်တို့ကဘလောက်ထိအဖိုးထိုက်တန်တယ်လဲဘလောက်ထိအဖိုးကြီးတယ်လဲဘလောက်ထိတန်ဖိုးကဆိုရှင်မြင့်နေတယ်လဲကျွန်တော်တို့ကိုကျွန်တော်တို့ပြန်လဲပြီးတော့စမ်းစစ်ပါချစ်တော်မိတ်ဆွေကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်ကြီးကဘုရားသခင်ပိုင်တအုပ်ဆိုးတဲ့အရာကြီးဖြစ်နေတဲ့အတွက်ကြောင့်ဘုရားသခင်ဆိုင်တဲ့ယတနာကြီးဖြစ်နေတဲ့အခါမှာဘလောက်ထိတန်ဖိုးကြီးတယ်လဲအဲဒီတန်ဖိုးကိုကျွန်တော်တို့ကသိပြီးတော့ကျွန်တော်တို့ရဲ့ဘဝတက်တာမှာပြောဆိုရှင်ဘုရားသခင်ပိုင်တဲ့ဒီယတနာကြီးကိုကျွန်တော်တို့ကထိမ့်သိမ်းစောင့်ရှောက်ဖို့ရန်အတွက်အရေးကြီးပါတယ်ချစ်တော်မိတ်ဆွေဒါကြောင့်ယောမအဝရသာခန်းကြီး2ငွေ6ကနေခွန်ပါတို့ရှင်ဗာပြောရတယ်ဆိုတော့ဘုရားသခင်ဒီလူသီးသီးတို့အားမိမိတို့အကျင့်နဲ့အလျောက်အကျိုးအပြစ်ကိုစပ်ပေးတော်မူတဲ့။ကောင်းသောအကျင့်ကိုအမြဲကျင့်၍ဘုန်းအသေးတော်ကို၎င်းမဖောက်ပြန်သောဇာတိတို့ကို၎င်းရှာသောသူတို့အားအသက်ကိုပေးတော်မူတဲ့။ချစ်တော်မိတ်ဆွေတို့ယနေ့ဘုရားသခင်ကကျွန်တော်တို့ကိုပိုင်တအုပ်ဆိုးတဲ့ဒီခန္ဓာစိတ်ဝိညာဉ်ကြီးရာတို့ရှင်ကျွန်တော်တို့လုတ်တဲ့အရာတွေပေါ်မှာဘုရားကအကျိုးပြစ်ကိုစက်ပေးမယ်ဆိုတာကိုပြောပြထားတယ်။ဒါကြောင့်တက်တာမှာဆိုချင်ဘုရားကဘာပြောထားလဲ။ကျွန်တော်တို့ရဲ့တက်တာဟာကောင်းတဲ့အကျင့်ကိုကျင့်ပြီးတော့မဖောက်ပြန်တဲ့အရာကိုကျွန်တော်တို့ကမက်မောပြီးတော့ရှာဖွေတဲ့သားသမီးတွေဖြစ်ဖို့ရတဲ့အရန်ရည်ကြည်ပါတယ်။ချစ်တော်မိတ်ဆွေတို့ယနေ့ဒီကမ္ဘာလောကကြီးမှာဆိုချင်လူတွေကဇာတိသဘောကိုလိုက်ပြီးတော့ဖောက်ပြန်ပျက်စီးနေကြတယ်နော်။ကျွန်တော်တို့ရဲ့ခန္ဓာကိုယ်စိတ်ဝိညာဉ်အားလုံးကဘုရားပိုင်တတယ်ပြောပြီးတော့ကျွန်တော်တို့ခန္ဓာစိတ်ဝိညာဉ်ကိုစိုးညစ်အောင်အမျိုးမျိုးဖုံဖုံကျွန်တော်လုပ်နေကြတယ်။ယနေ့ဘုရားကိုကျွန်တော်တို့ကဘုရားရဲ့သားသမီးတွေဘုရားပိုင်တတဲ့ဒီခန္ဓာစိတ်ဝိညာဉ်ကိုကျွန်တော်တို့ကကိုယ်တိုင်ဖြည့်ဆည်းနေကြတယ်။ဒါကြောင့်ဘုရားသခင်ကအဲ့ဒီအကျိုးပြစ်ကိုဘုရားကစပ်ပေးမယ်။ချစ်တော်မိတ်ဆွေတို့။ဒါကျွန်တော်တို့ရဲ့အသက်တာမှာဘုရားပိုင်ဆိုင်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုယ်ကျွန်တော်တို့ဘလောက်ဂုဏ်ယူဖို့ကောင်းတယ်။ဘလောက်ဝမ်းမြောက်ဖို့ကောင်းတယ်။အဲ့ဒီဝမ်းမြောက်ဖို့ရန်အတွက်ကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်တို့ကဖျားလို့တော့နဲ့အညီအသက်ရှင်ဖို့ရောကျွန်တော်တို့လိုလားတယ်မလိုလားဘူးလားเนาะဒါကြောင့်ကျွန်တော်ရဲ့အသက်တာကိုပြန်လဲပြီးတော့စမ်းစစ်ပါကျွန်တော်တို့ကိုယ်ကိုကျွန်တော်တို့ပြန်လဲပြီးတော့ရေချိန်ကိုက်ကြည့်ပါเนาะကျွန်တော်တို့ကိုယ်ကိုကျွန်တော်တို့ပြန်ကြည့်တဲ့ခါမှာဆိုရှင်ကျွန်တော်တို့ကဖောက်ပြန်ပျက်စီးခြင်းထဲမှာရောက်နေသလားမဖောက်ပြန်မပျက်စီးတဲ့ထဲမှာရောက်နေသလားဆိုတော့ကိုကျွန်တော်တို့ကိုယ်ကိုကျွန်တော်တို့ပြန်လဲပြီးတော့ကြည့်ပြီးတော့စမ်းစစ်ဖို့ရန်အတွက်အရေးကြီးပါတယ်ဒါကြောင့်စာလံကျမ်းခန်းကြီး46ငယ်1ကနေမှ3ပါဆိုချင်ပါပြောထားလဲဆိုတော့ဖယားသခင်သည်ငါတို့ခလုံးရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာလ၌ထို့သဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏ထို့ကြောင့်ပထဝီမြေကြီးသည်ရွေ့သွား၍တောင်များတုန်လှုပ်လျက်သမုတ်တရားသို့ကျတော်လဲငါတို့သည်ကြောက်လန့်ခြင်းမရှိ၏ချစ်တော်မိတ်ဆွေ
သိကောင်းတဲ့ကြံချက်ဖြစ်တယ်။ကျွန်တော်တို့အတွက်မင်္ဂလာခရီးပေးတဲ့သတင်းစကားကြံချက်လည်းဖြစ်ပါတယ်။ဒါကျွန်တော်တို့ရဲ့တက်တာမှလို့ရှိရင်အတိတ်တော်နှစ်သစ်မှာဘဝတက်တာမှလို့ရှိရင်ကျွန်တော်တို့ပြောင်းလဲခြင်းနေရာမှနဲ့ကျွန်တော်တက်ချင်ကြပါစို့။ကျွန်တော်တို့ရဲ့ဘဝကိုဖရာသခင်လက်ထက်မှာပုံအပ်ပြီးတော့ဖရာသခင်အလိုတော်နဲ့ညီတက်ရှင်မယ်ဆိုရင်ဖရာသခင်အလိုချင်ကျွန်တော်တို့ခိုလုံရကြောက်ဖြစ်တဲ့အတွက်ကြောင့်တဲ့ကျွန်တော်တို့ကိုခွန်အားကိုပေးတော်မူတယ်။နော်ကျွန်တော်တို့ကိုဖရာသခင်ကနေ့တိုင်းအသက်ရှင်တဲ့ခါမှာလို့ရှင်ရင်ဆိုင်နိုင်တဲ့ခွန်အားကိုဘုရားကပေးနေတာဖြစ်ပါတယ်။အားဒီခွန်အားအသက်ကိုဘုရားကပေးတဲ့ခါမှာကျွန်တော်တို့ကဘုရားပေးတဲ့ခွန်အားနဲ့လောကရန်တရားကြီးကိုနေ့စဉ်နေ့တိုင်းတိုက်လှန်နေကြရတယ်။လောကရန်ရဲ့လိုင်းလုံးတန်တွေကိုနေ့စဉ်နေ့တိုင်းကျွန်တော်တို့ကကြော်ဖြတ်နေကြတယ်။နော်အဲ့ဒါဘုရားပေးတဲ့ခွန်အားနဲ့ကျွန်တော်တို့သွာလာနေတာဖြစ်ပါတယ်။ဒါကြောင့်ဘေးရောက်ဒီကာလမတို့ဘုရားသခင်ကကျွန်တော်တို့ကိုအထူးသဖြင့်ကူမတော်မူတယ်။အမြဲတမ်းစောင့်ရှောက်တယ်။အမြဲတမ်းကာကွယ်ပေးတယ်အမြဲတမ်းဘုရားသခင်ကကျွန်တော်တို့ကိုစောင့်မပြီးတော့ကျွန်တော်တို့ရဲ့အသက်တာမှာလို့ရှင်ဖြတ်ကျော်နိုင်အောင်အသက်တာမှာကျွန်တော်တို့ရဲ့ခလုတ်ကစင်းတွေကိုကျွန်တော်တို့ကကျော်ဖြတ်နိုင်အောင်ဘုရားကအမြဲတမ်းစောင့်မပို့ဆောင်နေတာကိုတွေ့ရပါတယ်။ဒါချစ်တော်မိတ်ဆွေတို့ကျွန်တော်တို့ဒီကမ္ဘာလောကကြီးလောကဒဏ်လှိုင်းလုံးဒဏ်တွေဟာလို့ရှင်တခါတည်းသမုတ်တရားကြီးဟာလို့ရှင်နော်တောင်များဟာလို့ရှင်ပြိုကျသွားပါစေနော်သမုတ်တရားကြီးဟာလို့ရှင်လည်းတုံလောက်ပြီးတော့သမုတ်တရားတို့ကြတော့လည်းပဲကျွန်တော်တို့မှာဘာမှကြောက်စရာမရှိဘူး။ဘာကြောင့်လဲ?ကျွန်တော်တို့ကိုဘုရားသခင်ကရွေးချယ်ထားတယ်။ကျွန်တော်တို့ကိုရွေးချယ်တဲ့ဘုရားသခင်ကကျွန်တော်တို့တက်တချောင်းကိုတန်ဖိုးထားတယ်။ကျွန်တော်တို့တက်တချောင်းကိုတန်ဖိုးထားတဲ့ဘုရားသခင်ကကျွန်တော်တို့ကိုဘယ်တော့မှသေတွင်းနှဲကိုကြဖို့ရန်တဲ့ဘုရားကမလိုလားဘူး။ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုအမြဲတမ်းကာကွယ်တယ်။ဘုရားသခင်ကကျွန်တော်တို့ကိုအမြဲတမ်းစောင့်ရှောက်ပေးတယ်။ဘုရားသခင်ရဲ့ကွယ်ကာယဌာနတော်အောက်မှာနေတဲ့ခါမှာကျွန်တော်တို့တွေဘလောက်ထိလုံခြုံတယ်လဲ။ဘလောက်ထိစိတ်ချရတယ်လဲ။နောက်ချစ်တော်မိတ်ဆွေကျွန်တော်တို့ရဲ့အသက်တာကိုပြန်လဲပြီးတော့စမ်းစစ်ပါကျွန်တော်တို့ဒီနှစ်သစ်မှာတို့ရှင်ဘုရားသခင်လက်ထက်ကိုကျွန်တော်တို့ရဲ့အသက်တာကိုစက္ကပ်အနံပါကျွန်တော်တို့ရဲ့အသက်တချောင်းကိုပိုင်တာတဲ့ကျွန်တော်တို့ဘုရားသခင်လက်ထက်မှာကျွန်တော်တို့ရဲ့အသက်ဝိညာဉ်ကိုစိတ်ချဖို့ရန်အတွက်စက္ကပ်အနံပြီးတော့ကျွန်တော်တို့ရဲ့အသက်တာကိုနှစ်သစ်တစ်နှစ်တာလုံးပါဆိုရှင်ရှောင်လန်းပြီးတော့အသက်ရှင်ကြပါစို့လို့အားပေးတိုက်တော်နဲ့နေကုန်ချက်ပါတယ်ချစ်တော်မိတ်ဆွေများအားလုံးမင်္ဂလာနှစ်သစ်မှာတို့ရှင်ရင်ကျွန်တော်တို့အားလုံးရဲ့တက်တချောင်းကိုပိုင်တအောင်ဆုံးတော်မူတဲ့ဘုရားသခင်ရဲ့လမ်းပြပို့ဆောင်ကောင်းချီးပေးမှုကိုအမြဲခံစားရပါစေလို့လည်းဆုတောင်းဆန္ဒပြုလိုက်ပါတယ်။